Hello, hello, my mingla ba shin. Fusat mi ka ni bi ro pyan le chu su lai ba de. Di nei ma ro ya di sa le le phit de tu ga mwe ya di ma ta kha be paw de phlaung taung win le ko chat ta le ne jaw sa ma be phit ba de. Phlaung taung win ga so lo shin yin sei phat win ne bo no. Tu ga ta ne ma mo u cha ga sa ma be ta kha paw ra phit ba de.ဒီဖလောင်တောင်ဝေးလေးကိုတချို့ဒေသတွေမှာကလန်တောင်ဝေးလို့လည်းခေါ်ပါတယ်နော်ဒါဆိုရင်တော့ဖလန်တောင်ဝေးလေးတွေကိုစပြီးတော့အခွန်သင်ပါမယ်မိကတော့ဖလန်တောင်ဝေးချက်ရင်အများနဲ့ဒီအပေါ်ကအခွန်ပြောင်ပြောင်လေးတွေကိုသင်ပေးတယ်ပေါ့နော်ဖလန်တောင်ဝေးကိုတော့နူးတဲ့နေရာကနေစချိုးပြီးတော့အခွန်သင်ပါတယ်နော်ရှင်းတဲ့နေရာကတော့အတွင်းသားလေးကိုပဲယူပါတယ်အကောင်လုံးအခွန်တင်ပြီးသွားလို့ပြောင်းစင်သွားလို့ရှိရင်တော့သူ့ကိုငရုတ်ချွေလေးနဲ့ထုပေးပါတယ်ဒါမှပို့ပြီးတော့စားလို့ကောင်းတာပါဖလန်တောင်ဝေးရဲ့ဆေးပတ်ဝင်ပုံလေးတွေကိုမိက description မှာရေးပေးထားပါမယ်နော်ဒီတိုင်းဗီဒီယိုမှာပြပြလိုက်တဲ့ခံမြင်ချလို့ရှိရင်ဗီဒီယိုရဲ့ share သွားမှာဆိုတဲ့အတွက်ကြောင့်ပါစေပဝင်တဲ့ဟင်းတစ်မျိုးကိုချက်မှဖြစ်တဲ့တကြောင်မို့လို့အရသာမှုတွေကတော့လျှော့ပြီးတော့ထည့်ပါတယ်နော်ခဲ့ဒါဆိုလို့ရှိရင်ပလန်တောင်ဝေးလေးတွေရလာပြီပေါ့နော်သူ့ကိုရေဆေးထားပေးပါမယ်ချက်သွန်နီချက်သွန်ဖြူကျင်းပါမယ်ခရမ်းကျင်သီးလေးတစ်လုံးကိုလှီထားပေးပါမယ်ဒီနီလန်းလေးကတော့မီကျော်စားနေကြနီလန်းလေးပေါ့နော်အမေသင်ပေးထားတဲ့နီလန်းလေးပါအမေကပလန်တောင်မွေးပေါ်တဲ့ຢာဒီဆိုလို့ရှိရင်အမဲသားနဲ့ဖြစ်ဖြစ်ချက်သားနဲ့ဖြစ်ဖြစ်ချက်ကျွေးပါတယ်ကဲချက်သားလေးကိုအယိုးထုတ်မယ်ပေါ့နော်ချက်သားကနည်းနည်းခဲနေတာရယ်ဓာတ်ကနည်းနည်းတုံးနေတာရယ်နဲ့ချက်သားကနည်းနည်းခွာတာခတ်တယ်ပေါ့နော်တကယ်လို့တငယ်ချင်းတို့အိမ်မှာစက်သားဟင်းချက်လို့ပူတာပဲဖြစ်ဖြစ်မဲသားဟင်းချက်လို့ပူတာပဲဖြစ်ဖြစ်ပစုံချက်လို့ပူတာပဲဖြစ်ဖြစ်ဒီဖလန်တောင်မွေးလေးကိုရောပြီးတော့ထည့်လိုက်လို့ရပါတယ်နော်မိကတော့အသစ်စချက်တာဖြစ်တဲ့အတွက်ကြောင့်မို့လို့အစာဆုံးချက်ပြပေးတာပါရလာတဲ့စက်သားအသားလေးတွေကိုအနေတော့အတုံးလေးတွေတုံးထားပေးပါမယ်တုံးထားတဲ့ချက်သားလေးတွေကိုရတာမုံနေပါမယ်။နွဲ့မုတ်ထဲ့မယ်။ချက်သားမုံနေငယ်ထဲ့မယ်။ပြီးရင်တော့ဟင်းချုံမုံလေးနေငယ်ထဲ့မယ်။နောက်ဆုံးမှာတော့ငံပြိုင်လေးနေငယ်ထဲ့ပြီးတော့ရောနေပြီးထားပါမယ်။ကဲဒါဆိုလို့ရှိရင်တော့ချက်သားချက်ရံအတွက်စီလေးအနေငယ်စပြီးရောထည့်ပါမယ်။စီလေးပူလာပြီဆိုလို့ရှိရင်တော့ထောင်းထားတဲ့ချင်းချက်သွန်ပြူချက်သွန်နီကိုထည့်ပြီးတော့စီတက်ပေးပါမယ်ပြီးရင်တော့ခရမ်းကျင်သီးတွေပါနူးစီရင်အတွက်ခရမ်းကျင်သီးကိုပါတပါးလေးထည့်ပြီးတော့စီတက်ပေးပါမယ်ရှင်စီသထားတာလေးတွေနွမ်းလာပြီဆိုလို့ရှိရင်တော့အယောင်တင်မုတ်လေးအနေငယ်ထည့်ပါမယ်အကောင်လုံးတမသွားပြီဆိုလို့ရှိရင်တော့ဆောဆောနာကအရသာမုံနေထားတဲ့ချက်သားလေးတွေကိုထည့်ပြီးတော့ချက်ပေးလိုက်ပါမယ်။ရေတမ်းထည့်ပဲနဲ့ချက်သားလေးတွေကိုသူ့ရေနဲ့သူပြန်ပြီးရောလုံးပြီးရောချက်ပေးပါမယ်နော်။ကျက်သားလေးတွေအပေါ်ကြောလေးတွေတင်းလာပြီဆိုလို့ရှိရင်တော့စောစောနာကထူထားတဲ့ဖလန်တောင်ဝေးလေးတွေကိုထည့်ပေးလိုက်ပါမယ်ချက်ချင်းရေတမ်းမထည့်သေးပါဘူးเนาะဖလန်တောင်ဝေးနဲ့ကျက်သားလေးတွေလုံးသွားအောင်လို့မှွေပေးပါအောင်မယ်နှစ်မိနစ်လောက်လုံးပြီးသွားပြီဆိုလို့ရှိရင်တော့ကျက်သားလေးတွေနူးလောက်တဲ့အနေထားဖလန်တောင်ဝေးလေးနူးလောက်တဲ့အနေထားကိုခမန်းပြီးတော့ရေကိုကိုရိုသလောက်ထည့်ပါနော်မိကတော့ရေဆက်ဆက်ကလေးနဲ့တောက်ဆန်းလေးစားမှဖြစ်တဲ့တကြောင်မို့လို့ရေလေးပို့ပြီးတော့ထည့်ခဲ့ပါတယ်ရေထည့်ပြီးသွားရင်တော့အဖုံးလေးအုပ်ပြီးတော့10မိနစ်လောက်တည်ထားပေးပါမယ်ကဲ10မိနစ်ကြာတဲ့နောက်မှာတော့ဆူလာပါပြီ။ဒါပေမဲ့ဖလန်တောင်ဝေးလေးတွေကမချက်သေးပါဘူးเนาะ။အ
အဲ့တော့နောက်ထပ်5မိနစ်လောက်ထပ်ပြီးရောတည်ထားပေးပါမယ်ကဲဒါဆိုလို့ရှိရင်ပလန်တန်မွေးလေးတွေနူးပြီပေါ့နော်အရန်ပေါ့နေလို့ချက်သားမုတ်လေးနေငယ်ရေငံပြဲလေးနေငယ်ရေမိကတူတဲကိုထည့်ခဲ့ပါတယ်နော်ဒါဆိုလို့ရှိရင်တော့ချက်ကတာလည်းလွယ်ကူတယ်ဆေးပက်လည်းဝင်တယ်ပလန်တန်ဝေးချက်တောက်ဆန်းလေးကိုရပါပြီเนาะကဲတငယ်ချင်းတို့လည်းဒီချိန်မှာပလန်တန်ဝေးလေးတွေပေါ်နေရတဲ့ကြောင့်မို့လို့လိုက်ပြီးတော့ချက်စားကြည့်ကြပါအောင်เนาะအားလုံးပဲမိုင်းနောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြမယ်เนาะကြည့်ရှုပေးတယ်တယောက်ချင်းစီတိုင်းကိုလည်းအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်